လေးကမိန်ကလေးရမ်းဆန်ဦးပြီးတော့ဟိုမိန်ကလေးဘယ်လိုပြောရမလဲမိန်ကလေးတွေလို့ခုနအခုပြောမေးသလိုပေါ့နော်အဲ့လိုမင်္ဂလာဆောင်ဖို့အိမ်မက်တွေပါရေဆိုတာညီမမတခါတော့ကတော့တွေးဘူးတယ်ဒါပေမဲ့ဟိုတယောက်တည်းဖြစ်သွားတဲ့အချိန်ကျတော့ဒီလိုမျိုး wedding ဆိုတာညီမမမျော်လင့်တော့ဘူးမမှန်းတော့ဘူးပေါ့နော်ပြီးတော့တကယ်ပြောရရင်အိမ်တော်ပြုတ်သွားလို့ရှိရင်ဒီစိတ်ဆင်းရဲစရာတွေကြုံလာရမယ့်အရာတွေကိုတွေးလိုက်လို့ရှိရင်အိမ်တော်မပြုတ်ကျင်တော့ဘူးအဲ့တော့ wedding dress တွေဝေးလို့ပရိသတ်တွေကမေးကြတယ်မင်္ဂလာဆောင်တော့မှာလားအဲ့လိုမျိုးစိတ်တွေဖြစ်လားဆိုတော့မဖြစ်တော့ဘူးဘာဖြစ်ဆိုရင်လည်းမခုံတော့ဘူးပေါ့နော်ဟိုမင်္ဂလာဆောင်တယ်ဆိုတာဟိုအိမ်တော်ကြရတယ်ဆိုတာအိမ်ထောင်လေးကိုကြသားသလိုခံစားရတယ်ဆိုတော့အပြိုကြီးလုပ်ဖို့ပဲစဉ်းစားနေတော့မယ်အိမ်တော်တစ်ခုမှတည်းတမီးကြီးစားပွားတွေကတိဆောက်ယူရတာတော့အရေးကြီးဆုံးပေါ့နော်အဲ့မှာအချစ်ကတော့ 100% ပေါ့အချစ်ကြောင့်ပဲစူးစားကြတယ်ပေါင်းဆက်ဖို့နှီးဆက်ဖို့အတွက်စူးစားကြတယ်ဆိုတော့ဒီအချစ်ကတော့ 100% အရေးကြီးပါတယ်ဟိုတကယ်တမ်း9နှစ်10နှစ်လောက်တမီးကြီးစားပွားမှာတွေ့ပြီးတော့အချစ်စိတ်ကုံသွားရင်အိမ်တော်ကြသွားလို့ရှိရင်တော့အချစ်စိတ်ကုံသွားရင်တန်ယုံစင်နဲ့နေကြရတာပဲလေအဲ့တော့အချစ်ဆိုတာတော့အများနဲ့မွေးဖွားနေတာဖြစ်တဲ့အတွက်လူတစ်ယောက်ကိုငါ့ကိုပဲအမြဲချစ်ပါလို့ဘယ်တော့မှပြောလို့မရပါဘူးသူ့ရဲ့စိတ်ကအမြဲတမ်းပြောင်းလဲနေတာဖြစ်တဲ့အတွက်ကိုကိုကိုချစ်တာတော့အကောင်းဆုံးပဲပေါ့နော်အဓိကတော့ဟိုအချစ်ကတော့ဟိုခိုင်မြဲဖို့အတွက် 100% အရေးကြီးရဲ့လို့ထင်တယ်ဝိုင်လီကတော့ရိုးရိုးရှင်းရှင်းနဲ့အဲ့လိုကန်းချီလိုနေရာမျိုးလေးမှာအတိမိတ်ဆွေနည်းနည်းလေးနဲ့ပဲကျင်းပတာကြိုက်တယ်ဆိုတော့အဲ့လိုမျိုးတော့တွေးဖူးပါတယ်လို့ဟုတ်အဲ့လိုတော့လည်းမဟုတ်ပါဘူးတယောက်တည်းနေရဆိုတာအရင်တော့ကကြတော့အဲ့လိုလူငယ်တဘာဝတမီးစားထားခဲ့ဘူးလေဒါပေမဲ့အဲ့ဒီအပေါ်မှာပဲအချိန်နေကုန်ပြီးတော့ဟိုသူဘာလုပ်နေမလဲစိတ်ပူရတယ်ပင်ပန်းရတယ်ငိုကြွေးရတယ်ဆိုတော့အဲ့ဒီအရာကြီးကအရန်ပူလောင်စီရဲဆိုတော့တယောက်တည်းနေလိုက်တဲ့အခါမှာအရန်ကိုအေးချမ်းသွားတယ်တငယ်ချင်းတွေမိတ်ဆွေတွေနဲ့အချိန်ပေးနိုင်တယ်ဂီတပေါ်မှာပို့ပြီးတော့အာယုံဆူဆိုင်မှုရစီရဲဆိုတော့အခုအနေထားလေးကိုအရန်ကြိုက်တယ်နောက်ပြီးတော့ဟိုလူတစ်ယောက်ကိုချစ်ဖို့ဆိုတာလွယ်တယ်လေဒါပေမဲ့ရည်စားထားလိုက်တာလွယ်ပြီမဲ့ခိုင်မြဲအောင်လုပ်ဖို့ကြတော့တယောက်နဲ့တယောက်အတိုင်းဝိုင်းနေအများကြီးထွေးရဆိုတော့အဲ့ဒီဘက်ကိုမစင်စားကျင်တော့လည်းပါတယ်ဟုတ်ကဲ့အမြဲအားပေးနေတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့နောက်လည်းအမြဲဆက်ပြီးတော့ချစ်ပေးကြပါအောင်လို့